လုံးမိုင်းတဲ့ကာစီနိုတို့ကိုကစားရတာဟာတိတ်ကိုစိတ်လွှရှာဖို့ကောင်းပါတယ်။ဒီလိုစိတ်လွှရှာစရာကောင်းတဲ့အရာတွေကိုပြုလုပ်ဖို့အတွက်အကောင်းဆုံးမြန်ပတ်။တင့်ကိုဒီလိုစိတ်လွှရှာစရာအကောင်းဆုံးကစားပွဲတွေစီတို့အဆင့်ပြစ်စော်ဝဲနဲ့ခေါ်ဆောင်သွားမယ့်ကုမ္ပဏီကြီးဖြစ်ပါတယ်။အကောင်းဆုံးဝန်ဆောင်မှုတွေနဲ့လူကြီးမင်းရဲ့ရည်မှန်းချက်များကိုတည်ဆောင်သွားဖို့မြန်ပတ်ကဝန်ဆောင်မှုပြုပါပါ။ဘဝဟာတိုက်ပွဲတစ်ခုပါပဲ။တင်းနဲ့အမြဲတူရှိနေမယ်မြန်ပတ်။အဲဒီရုပ်ရှင်ရတာကျွန်တော်တို့ဒါကိုသောအာယုံဆိုတာကျွန်တော်တို့ကကိုယ့်ဆရာသမားကိုလည်းပြလာပင်တိုင်းအများနဲ့ကားတိုင်းကိုရင်းနဲ့အတူတူပေါ့နော်အများနဲ့ပါနေမိသားစု friend တို့ပြင်တဲ့အတွက်အဲလာရောင်းနေကိုသောကားဆိုတော့လာအပေးပြီးတဲ့ဒီပိတ်တဲ့လာကြည့်တာပါအဲတုံးတော့ရည်တည်ကြိုးစောင့်မှုဆိုကျွန်တော်တို့ရည်တည်မှုဆိုတာဒါတော့ရိုးနေပါကျွန်တော်တို့ရည်တည်တာတော့ဒီတော့ဒါဖြစ်နေကြပါဒီဟာတွေကဟိုကားရိုက်ပြတ်သွားတာလို့ခက်မကောင်းတာလို့ဗဒါရကျွန်တော်တို့ကတော့ဟိုရိုးနေပါဒါနဲ့ပေါ်တယ်တော့မှာဆိုတော့ရက်တီမှုကိုအစဉ်ပြေလို့ရက်တီရတာပေါ့ဒါနဲ့သိသူများလို့အပုံမင်းသိမရှိအောင်ပေါ့နော်ရက်ရက်တီရတာကိုရတဲ့ဝင်းမင်းကြောင့်ဒီအလုပ်တခုပဲရှိတယ်ဟိုခုနဟိုဘက်မှာကျွန်တော်ပြောနေတယ်ပေါ့ကိုရတဲ့ဝင်းကြောင့်ကဲငါပေါ်ပြမဲ့ဆိုရင်ဖောက်ကန်ဝင်သွားတယ်ကြောက်သွားတူတယ်ကြောက်သွားတူမဲ့ကိုမတူရပါဘူးကိုအဲ့ဒေါင်လုံးတို့အသက်ဘဝဝင်းရှင်စားရရင်ရနေမှာဒေါင်လုံးကစားလောက်ကသာကြောက်တယ်အောင်လဲဆိုအဲ့တော့တိုက်ပွဲတွေပါမရှိသေးဘူးခက်ကောင်းတဲ့ချိန်သွားရင်ရနေမှာအဲ့မှာနောက်အချိန်တည်းကမကောင်းကိုတွေဝယ်ရောင်းလို့တဲ့ကြောက်ရောင်းဝယ်ဝယ်ရောင်းလို့တဲ့အချိန်မှာခက်ကမကောင်းဘူးပြောတယ်။တဲ့ဝဲပြကိုတွေကမိမမြကြီးနာဆိုမိမကြီးပဲတောင်းတင်နေရောအဲ့ရနေမှာစာကြီးဘာလုံးဝမကြီးလင်းတိသုံးနေတော့အဲ့ရလီစုလူမျိုးတွေကကိုညီပါလဲဘောလခါးလေးကိုညီတယ်။မြကြီးနာကလီစုလူမျိုးဆိုတော့ကိုတွေလူချမ်းရုပ်ရှင်နဲ့လူဆိုးသူတို့ကဘာမှစကားသိမ့်မတဲ့လေလူဆိုးကြီးနဲ့လူဆိုးမအဲ့အဲ့ဒါပြောပြီးသူတို့ကအရန်ကိုညီတယ်။အဲ့သူတို့တောက်ပန်တားကိုညီပေးနေကိုတွေအဲ့လိုကြတော့မနေတတ်လက်ကနှစ်တကြတော့သူတို့အရင်ကြီးထုတ်ပေးတယ်ကိုလည်းအမွေးကစရောင်းလာအဲ့မှာကိုလှုပ်လိုက်တဲ့ဥစ္စာလေးကမွေးကအောင်မြင်သွားတဲ့ခါကျတော့ဖီနနဲ့ဖြစ်သွားတာပေါ့နော်နောက်ဝယ်စားတဲ့လူတွေကိုကိုတီးတဲ့ခါကျတော့အချို့ကလည်းတနာယူဝယ်စားတယ်စိတ်မကောင်းဘူးဝယ်စားအမျိုးဆုံးမေးကြတယ်ဘာလို့ပါဖြစ်လဲမဟုတ်ဘူးစီးပွားရေးကိုဒီမှာလောက်လို့ပြီးမှဒီကနေမှအဲ့လိုအဲ့လိုခက်ခဲရှိလို့ဒီမှာမွေးကရောင်းလိုက်ရတာပထမကကြောက်အောင်ရင်ပုံပြီးထောင်ပြီးတော့အဲ့လိုနောက်ဆုံးကိုကိုလည်းထုတ်လို့သူလှုပ်ဖို့အတွက်ရည်ရွယ်တာဒါနဲ့အချိန်တည်းမကောင်းခဲ့တဲ့ပြောင်းလဲသွားတာအဲ့လိုမျိုးတွေပေါ့နော်အားလွမ်းလာပေါ့ကိုဒီကြည့်နေကားရိုက်နေနဲ့ဝယ်စားတဲ့အိမ်ကတီဗီတွေ့နေတယ်။ဟာကိုဟာငါတကယ်ကြီးတော့အပါဘော။နောက်ကိုပါတဲ့ကားကြီးလည်းပြန်ကြည့်ရတဲ့ခါကျတော့စိတ်ကရောင်းလာရောင်းလာစိတ်ကဟိုပြန်ရောင်းလာ။ဒါနဲ့တစ်ချိန်ပြန်ဟောဖြစ်မယ်ဆိုလို့ရောင်းအောင်တော့မလုပ်မယ်ဆိုပြီးတော့ကိုရွေကြတော့ရှိပါတယ်။ဟိုဟာအောင်မြောင်လုပ်မယ်ဆိုပြီးတော့ဟိုဟာအချိန်နေလဲအထိုင်ကျပြီဆိုမှကိုကဒီကိုဘုန်းကြီးဝင်နေကဲဒီမှာလုပ်မယ်ဆိုပြီးအဲ့လိုပြောသွားတယ်။အဲမွေးငါဆိုင်ရဆိုင်နာမည်တော့မရှိဘူး။နာမည်တော့မလိုဘူး။ဘာလို့အခွန်နဲ့ဘာလို့မလွယ်ဘူး။အဒီတိုင်းမှာတူတူနားလည်းမှုနဲ့ပေးသက်ကနေမှဝယ်စားပြီးဟောဖြစ်တာအဲမြကြီးနာကျွန်တော်ဟောပေါ့ဘယ်လိုပေါ့နိုင်စင်ရင်တော့နိုင်စင်အခုတော့နိုင်စင်ဖြတ်လိုက်ပြီအဲနိုင်စင်အောင်နန်းရက်ကွက်ပဲမှာအဲ့မှာကိုမွေးကရန်ကုန်မွေးကတူတူမှရန်ကုန်မွေးကမရှိဘူးလေချက်တော့ချက်တယ်ရန်ကုန်မမီဘူးကိုကချက်လိုက်တာတော့ရိုးရန်ကပြားကြီးမကြိုက်ဘူးဈေးကြီးတယ်ဟိုမှာရိုးရန်ပစုံနန်းအဲချက်သားမို့ဟောအချုံမို့မစားဘူးအဲ့ရလူတွေကအဲ့တော့ကိုကအကိုးသားနဲ့သူတို့စီအောင်နဲ့ကွာတဲ့ခါကျတော့ကိုရီးယားနဲ့ဘောထားအောင်မြင်သွားတော့ဗောနော်။ကောင်းပါလေဘွားရဲ့ဟိုဟာဟိုတော်တော်ကြီးအဲ့မှာချင်းလဲသွားတာ။အပြင်မှာထွက်လို့မှလူတွေရဲ့ဆက်ဆံတာတွေရောဟိုအမျိုးဆုံးဆက်ဆံကြီးတွေကိုအဲ့မှာလူတွေရဲ့အကြောင်းအကုန်သိသွားတော်တော်လေး။အဲကွာချောက်ရတယ်။ကျွန်တော်ကိကဖုံးမရှိဘူး။ကြောက်ထောက်ရချင်းမှဖုံးမရှိဘူး။ပြန်လာချင်းမှဖုံးနေတယ်။အဲ့ကကွာဟွားတယ်။ကျွန်တော်က35လမ်းကိုလာတယ်ကိုတင်လိုက်လပိတ်ဆိုင်ဟိုကိုဥတင်လိုက်ဟိုနေရာမှာဆုံးသွားပြီ။ပတ်စုံလမ်းကိုတင်လိုက်အရင်တော့ဥဒင်းလိုင်းဆိုင်မှာကျွန်တော်တို့တွေကလူလာမှကားရိုက်လိုက်ရတာဟိုင်းလက်ခေအခုဒီဘက်ခေကျတော့ဒီဘက်ကျွန်တော်ဖုံးမပေါ်ခင်ခေကျတော့35လမ်းကုမ္ပဏီရှိတယ်35လမ်းကိုလူလာမှလူကိုယ်တိုင်ဆင်းမှကားရိုက်ရတာအခုကျတော့လာကြမလို့ဖုံးလဲဆိုကိုပြန်လာကကျဖုံးနေနေဖြစ်ကုန်အဲ့မှာကိုလည်းကွာဟာပါမလုပ်တော့ဘူးတော်တော်ကတိကောဖြစ်တယ်အဲ့တော့ကိုကဇင်းနှုံးတွေလည်းမသိဘူးလိုက်တဲ့ဇင်းနှုံးလည်းမသိဘူးဘာမသိရခါကျတော့ကိုစာမိဦးနဲ့ကိုစာမိအမ်သူကအရင်တော့ကျွန်တော်တို့ခေကမန်နေဂျာအဲ့သူကအခုဇိုင်တာဖြစ်တဲ့ခါကျကျွန်တော်ပြန်လာတဲ့ခါကျဖိုးသောလူနိုင်ကိုကျွန်တော်အရင်ဆုံးစောက်ခေါ်ရိုက်တယ်ကတော့ဦးနဲ့ဖုန်းကြီးထွက်လာကလားဖိုးသောလူနိုင်ကျွန်တော်ကပိုင်းနိုင်ချိုးကရိန်းနဲ့ကျွန်တော်အမမိတ်ကင်းမှာအဲကျွန်တော်ကပိုင်းနိုင်ထုံးကိုစောင့်ကန်လိုက်တော့မှဒေါုံဆိုကျွန်တော်လွင့်ကြွားအဲထုံးကိုအဲ့မှာကျွန်တော်စောင့်ကန်မှာစပ်ပေါ်လာတာထုံးကိုရဲအဲအဲ့မှာကိုသားမိကကျွန်တော်စောက်ခေါ်တာအာကျွန်တော်အဲ့ကတော့ဦးနဲ့ဖုန်းကြီးပြန်ဝင်ကလားအဲ့ကျွန်တော်ဇိန်လုံးနေလည်းမသိဘူးပေးတော့ယူပေးတော့အဲ့လိုမျိုးနားရမှာတဖြည်းဖြည်းဆိုင်ရင်တော့ဘဒုမေဟိုအမေဒီမှာမင်းနဲ့အဲ့မှာဇိန်လုံးတွေတည်လာအဲလက်ကန်ကိုလေးအလုပ်ပြန်သွားပဲစနေမှပဲလေလို့လက်ကန်လေဘာလို့နားလည်းမရှိရတောင်းတောင်းကျွန်တော်တာသမီးပြီဘူးလေတာသမီးမြည်ဘူးဆိုတော့သူနဲ့ကိုနဲ့ညာရဲ့ချိန်တော့အကြမ်းတမ်းရင်လုံနေခါကျတော့တာသမီးယူလို့မရဘူး
tu ada tu ada jaya, kalau kau jaya, akhirnya yang kau nak dah menahu, eh mau menahu, beli ok uli, so, jam ni lalu kerja lor, kalau jual mian, anak tadi mian lalu kerja lor, aku, elu buat jadu dia faham lor, jangan kerja lor ni ni, oh, alih sih, tu aja main bilang, main bilang jauh tu jaya buat beli lor, uli, siwa ini buat, jangan kerja lor lu jangan so, beli ni aja aja, kita jadi jaya lu ya, lu jangan so, orang mah, tangga aja, biar aja, jaya dia lah aku, cukup. Oh, alo, abis guru biaya ni ada. Oh, panau abis ni, abis pegawai abis ni, oh, no. Alo, tadi apa ni? Lo cedul ni mana? Abis ni, nolak ni abis ni, jodoh ni rumah apa? Alo, salah video. Eh, aku lagi lumia ni, aku salah le, terus ni rumah apa? Jadi tu abis jodoh ni rumah apa? Kau mula ada aje le, kau le, jia tadi ya, mana mana jia jia ni, tadi aje, mesti dah aje le, aku jual ni rumah apa? Tanah betul, mungkin jauh betul, tanah betul, jadi boleh juga apa? Dah belok dah, jangan siapa ya, dah hua, kau mesti lo pihwa dah. Pasti orang belum tahu. Tak mana yang orang. Okay, okay, cedua.